2019ခုနှစ်တောက်တော်ဝင်တဲ့စာမေးပွဲမှာတနိုင်ငံလုံးအတိုင်းအတာအနေနဲ့မတန်ဆွမ်းစာပြေသူ192ဦးဝင်ရောက်ဖြစ်ဆိုနေတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနမှသတင်းရရှိပါတယ်။မတန်ဆွမ်းစာပြေသူတွေထဲမှာအမြင့်အယုံမတန်ဆွမ်းသူ24ဦး၊အကြအယုံမတန်ဆွမ်းသူ15ဦးနဲ့ကိုယ်အင်္ဂါမတန်ဆွမ်းသူ132ဦးရှိတယ်လို့သိရပါတယ်။မြန်မာနိုင်ငံစာစစ်ဦးစီးဌာနကမတန်ဆွမ်းစာပြေသူတွေအတွက်စာမွေးဖြစ်ဆိုချိန်3နာရီပြင်အချိန်ပိုမိနစ်30ဖြစ်ဆိုခွင့်ပြုပေးထားပါတယ်။ဒါအပြင်တောက်တော်ဝင်စာမေးပွဲမှာအမြင့်အယုံချွတ်တဲ့သူနဲ့ကိုယ်အင်္ဂါမတန်ဆွမ်းသူတွေအနေနဲ့စာရေးသားဖြစ်ဆိုဖို့အတွက်အခက်အခဲရှိပါကနှုတ်နဲ့ဖြည့်ပေးလို့ရပါတယ်။ဒီလိုနှုတ်နဲ့ဖြည့်ပေးတာကိုနှောင်းမာတန်းကျောင်းသားကျောင်းသူတွေကစာနဲ့ပြန်ရေးပေးတာကိုတော့တိကျစာပြေခန်းအသုံးပြုကဖြည့်ဆိုခွင့်ပြုပေးထားတယ်လို့သိရပါတယ်။အကြအယုံမတန်ဆွမ်းစာဖြည့်သူတွေအတွက်ကိုလည်းမိဂုံးပုံစံကိုသဘောပေါက်နားလည်စေဖို့လူမှုဝန်ထမ်းတင်တဲ့ကျောင်းမဆရာဆရာမတွေကလက်သင်ကိတာဘာသာစကားနဲ့15မိနစ်ခန့်ရှင်းလင်းပေးတယ်လို့သိရပါတယ်။2019ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုမတ်လ6ရက်ကစတင်ကျင်းပနေတာဖြစ်ပြီးဒီကနေ့မတ်လ7ရက်မှာတော့သင်္ချာဘာသာရပ်ကိုဖြည့်ဆိုရတာဖြစ်ပါတယ်။2019ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲဝင်ရောက်ဖြည့်ဆိုသူဦးရေက85,000ကျော်ရှိတယ်လို့သိရပါတယ်။2018ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲမှာမတန်ဆွမ်းစာဖြည့်သူဦးရေ160ဝင်ရောက်ဖြည့်ဆိုခဲ့ပြီးအဲ့ဒီထဲမှာကိုလက်အင်္ဂါမတန်ဆွမ်းသူ32ဦး၊အမြင့်အယုံမတန်ဆွမ်းသူ17ဦးနဲ့အကြအယုံမတန်ဆွမ်းသူ2ဦးစုစုပေါင်း45ဦးဖြည့်ဆိုအောင်မြင်ခဲ့ပါတယ်။